က်တွင်းကဂျပန်တွေရဲ့လိန်ကျုံအဖြစ်ခိုင်းစေတာခံခဲ့ရတဲ့အမျိုးသမီးရဲ့ကိစ္စနဲ့ပတ်သက်ပြီးတောင်ကိုရီးယားနဲ့ဂျပန်နိုင်ငံကြားကသဘောတူညီချက်ကိုပယ်ဖျက်ပေးဖို့ဆန္ဒပြသူတွေဟာဝူဆန်မျိုးကဂျပန်ကောင်စစ်ဝင်ရုံးရှိမှစာတာရီနီကတောင်းဆိုလိုက်ပါတယ်ဂျပန်နိုင်ငံနဲ့ဆယ်စုနှစ်များစွာကြောင်းဂျောင်းပိတ်ပြစ်ပယ်ထားပြီးလိန်ကျုံအဖြစ်စစ်အတွင်းကခိုင်းစေတာခံခဲ့ရတဲ့ကိုရီးယားအမျိုးသမီးတွေရဲ့အရေးကိစ္စကိုဖြေရှင်းဖို့2015သဘောတူညီချက်မှာပြစ်ချက်တွေရှိနေတယ်လို့တောင်ကိုရီးယားသမ္မတမွန်ဂျေအင်းကကြာတာရီနီအစိုးရပိုင်းကပြောကြားလိုက်ပါတယ်။မွန်ဂျေအင်းရဲ့ထုတ်ပြန်ချက်မှာနင်နာသူတွေရဲ့တောင်းဆိုချက်တွေကိုဖြည့်ဆည်းပေးဖို့နောက်ဆက်တွဲဆောင်ရွက်ချက်တွေကိုလှုပ်ဆောင်သွားမယ်လို့ကြုံးဝါပြောဆိုခဲ့တာဟာပြီးခဲ့တဲ့နှစ်နှစ်ကထပ်မံပြင်ဆင်ခွင့်မရှိတဲ့နောက်ဆုံးစာချုပ်အဖြစ်သတ်မှတ်ခဲ့တဲ့နှစ်နိုင်ငံသဘောတူညီချက်ဟာမရေမရာဖြစ်သွားစေပါတယ်။မွန်ဂျေအင်းအစိုးရအနေနဲ့အဖြစ်ပေးရမယ့်အချိန်ရောက်ပြီလို့ထင်တယ်။သဘောတူညီချက်တွေနောက်ကွယ်ကအဖြစ်အပျက်တွေကိုလည်းထင်ထင်ရှားရှားပေါ်ထုတ်ခဲ့ပြီးပြီ။ဒါကြောင့်အစိုးရအနေနဲ့ဒီဇင်ဘာ28ရက်နေ့ကသဘောတူညီချက်တဲ့စီမံအမျိုးသမီးအရေးသဘောတူညီချက်ကိုချက်သိမ်းဖို့အချိန်တန်ပြီ။ဒီထုတ်ပြန်ချက်ဟာသဘောတူညီမှုမရခင်မှာအရင်အစိုးရအနေနဲ့နင်နာသူတွေနဲ့တည်တည်ချာချာဆွေးနွေးတိုင်ပင်ခြင်းမရှိဘဲအစိုးရကဒီကိစ္စနဲ့ပတ်သက်ပြီးဆွေးနွေးဖို့တာဝန်ပေးထားတဲ့အဖွဲ့လောက်နဲ့ညီကုန်းချုပ်လိုက်ရပါတယ်။လိန်ကျွန်းဆိုတဲ့အခေါ်အဝေါ်ကိုဂျပန်တွေကအသုံးမပြုဖို့တောင်းဆိုချက်အပါအဝင်ဆိုမျိုးဂျပန်တန်ယုံအရှိကလိန်ကျွန်းကြေးရုပ်ထုကိုဖယ်ရှားဖို့ကိစ္စအပါအဝင်သဘောတူညီချက်မှာပါဝင်တဲ့အသေးစိတ်အချက်လက်အချို့ကိုပြည်သူတွေစီမချပြခဲ့ဘူးလို့ဆွေးနွေးပွဲတာဝန်ခံအဖွဲ့တွေကပြောပါတယ်။နင်နာသူတွေကိုဂျပန်စစ်တပ်ရဲ့ပျော်တော်စက်စခန်းတွေကတားကောင်အဖြစ်တရားဝင်သတ်မှတ်တယ်လို့တောင်ကိုရီးယားနိုင်ငံကပြောပါတယ်။ဒါပေမဲ့လည်းပျော်တော်စက်ရုပ်ထုတွေထားရှိဖို့ကိစ္စနဲ့ပတ်သက်ပြီးတေချာတဲ့ကြေညာတွေမပေးခဲ့ဘူးလို့ဆွေးနွေးရေးတာဝန်ခံအဖွဲ့တွေကပြောပါတယ်။